Number nego sajaya on Kajiwaja Dadamago Jibiro, Nawajama, no? Here the margin down of Bilu Yare John, Yoga, no? Oh, Kange Wajama, he yet the margin down, no? Waitara in Magau, Karanale, Chanlu Yare, Nale Yoga, no? Nawajama, Shire, Babida Dohi, Didana, Kana Winnie Boga, Britan Vidana, Hodi, Gudra Damadi, even Babida Damana, Didana, Dividoa. Eating our Jamajaro, he yet the margin down, no? Here the margin down. Azuma Bima Dabira Sonta, then our Jasna Dividoa, the Sonta. Diwajali Margilaido, Diwajali to Kurego Gila Meswin, no? Babida Dohi Didana, Babida Apian, Hojin, a Jew, Pariles of Ganauni Voganian, Pedida Miranyango, Sound Nine or a Jew. Homila. A boy Kajiwa Jama, so Desa Nika Babida do Tidijaba, not Hamamada do. Homila. Along your line, Bida Wabe, Kajiwa Japin, or Evidamanai, Evidamari Divo, now Ora Didana, Ora Didana Maho, Ora Didana Maho. Damarugo, Horde. Any Damago let Damian in a Mohoau, Niga Babida, Abia in Baromale, Hoyame, the Kajuaja de Viadave, no? Kajuaja is Subandi Viero Vidamama, the Vidama Didana Dorima Swing, Damarigo, Abia, Yasa of Yaruna, Niga Babida, Yasa of Yarupian Hoyame, Edilu Biora. Tu alle sotto a giocare attenzione a boa Kawa Jao, Valujani, Chenidave, Kawa Jama, Babida dot Hamana did an individual, no? Babida dot Hamana did it while Chebianida. Edio Kawa Jago, Nambiro Canale Yarabe, Kawa Jano, Kawa Jago, Chet had a Kajo Jago, Canale Yarabe, they begara to do it. Babida dot Hamana did an individual, no? Kudosare Japian, Tia Tamarigo, Hoja, Mariga, no? Araligo Chebianida. Vidamama, Chado Dodanilo, no? Damada Minago da Mohovene, Aniga Babida Tamarigo Hore, Aniga Babida, Nyasa of Jane Hore, the Baju Shidele, from Avaja Deviare, Kana Winnie Voganian, no Brina Miranian, no Sadi Valodane, Soundane, no, Aniga Babida, Dama, no? Damarigo, Niga Babida Apian, Hojin, Jew, Hobila. A jewel of Jolai, Pira Babe, no? I'm here the margin, John Logi, the deeds are Lochiness so in lay. A bejon, Niga Babida, hold the knee, that will be Nidia Maro, a bejushi, one bejon. Babida, hold the new Soshiaga, Babida do heat Sadigo, May, Severe, and leave your water. Now, a jewel don't like the low John Lubio Lemiaula, Share, Hobila. As an hour jolly good have an abisaga gender mess in low me, Shindara Sia the Kajiwa Japian, Prana Sagaloni who were don't like Bame, Kaji de Wajalum, Mamjano, and Prana Sagaloni who were don't be dog. Shindara Sia the Kajiwa Japian, Tisa Nega Babida, the Vana Damamata do Alalium Mabjan like, no? Paramata Dama do Paramata Dama do Kudo Sando, Tavamaga, Miado, 2 option. A 2 option of Yile Yara, Balilu, Peda option of the Yellow Yara. Kudo Sando, Tavamaga, Miado, 2 option, Hoja Agoi. Kudo Sando, Tavamaga, Miado, Peda option, 2 option, Jedroiva, Miado, 2 option, Hoja Agoi, Damadamina option, Hoja Adi, Mohogon, Soromui. Damadamina Apin, Hoja the Mohogon, Soromui Ido Sojedo Tobramata Damadogo, Lelayin Damadogo, Bo Todamadogo Kudo Sado, Miado, 2 Apin, Hoja Chenai Kudo Sado, Miado, 2 Apin, Hoja Chenai. The zone of Hudo, Joe Mashihudo, a 2 Abian Hoja Chenai. The zone of Hudo, Joe Mashihudo, and Nayaya the Mahobalo, Joe of Yorava, no? The zone of Hudo, Joe Mashihudo, Naya the Mobalo. Wa
ခေါ်ကြရခြင်းရဲ့အကြောင်းကိုပြဆိုသင်သေးသည်မဟုတ်ပါလောနော်ဝါကြတိဆောက်ပုံကိုကြည့်ပြီးတော့အကျိုးလို့ပြောတာပါဗျာဟိနိဘတ်ဘုတ်ကိုကြည့်ပြီးတော့အကြောင်းလို့သုံးလိုက်တာပါအဓိပ္ပာယ်တော့အတူတူပဲနော်ဇုံတကူသောအကျိုးမရှိဘူးတော့နေရသည်မဟုတ်ပါလောဝါဟောကြရခြင်းရဲ့အကြောင်းကိုပြဆိုသင်သေးသည်မဟုတ်ပါလောထို့ကြောင့်ကာကြီးဝါကြဖြင့်ထိုဗြဟ္မဏဓမ္မတို့ကိုကုသိုလ်စားသောဓမ္မကများသောအထူးအဖြင့်သောဟောကြားကုန်၏ဓမ္မတမညာအဖြင့်ဟောကြားသည်မဟုတ်ကုန်ဟုသာမဆိုသင့်ထဗနာပြန်ပဲရပြီနော်ထဗနာကိုပြန်ပဲတာထို့သောဟောကြားခြင်း၌ရရှိရသောအကျိုးကိုလီပြဆိုသင်သည်ထို့သောဟောကြားခြင်း၌ဟောကြားရခြင်း၌ရရှိရသောအကျိုးကိုလီပြဆိုသင်သည်ထို့သောဟောကြားရခြင်း၌ရရှိရသောအကျိုးကိုလီပြဆိုသင်သည်ဝါဟောကြားရခြင်းအကြောင်းကိုလီပြဆိုသင်သည်ဟောကြားခြင်းအကျိုးကိုလည်းပြဆိုတဲ့နေဝါအကြောင်းကိုလည်းပြဆိုတဲ့နေပြောမေကုလေးမိလိုက်ပေါ့အဘယ်ကျိုးငါဒါတော့ဝါကြအဓိပ္ပာယ်ကိုကြည့်လိုက်တာအဘယ်ကျိုးငါဝါအဘယ်ကြောင့်ဒါဟိယသမကိုကြည့်လိုက်တာအဘယ်ကျိုးငါအဘယ်ကြောင့်အဘယ်ကျိုးငါဝါအဘယ်ကြောင့်ပရမတ္ထဓမ္မတို့ကိုကုသိုလ်စားသောဓမ္မကများသောပြားဖြင့်ဟောကြားအပ်ပါကုန်သည်ညဓမ္မမတ္တတော့ထဲမနေတော့လည်းဗျာမထူပါဘူးအဘယ်ကျိုးငါဝါဘဲကြောင့်ပရမတ္ထဓမ္မတို့ကိုကုသိုလ်စားသောဓမ္မကများသောပြားဖြင့်ဟောကြားအပ်ပါကုန်သည်ဤသို့ဓမ္မနာပိစကသောရဏနိဖြင့်သောရဏကိုရှိသောကြောင့်ထိုသောရဏကိုသောရဏချင်းကလိုရှိတော်မူသောထာဝရဆရာသည်ငါဝကြကိုမိန်တော်မူ၏ငါဝကြတခုတည်းပါပဲဗျာဥညာနုဒ္ဒရာကြီးတက်မယ်ဗျာတဲ့နော်အကျိုးငါအကျိုးမရှိဆိုတဲ့စကားလုံးကတော့ဝကြရဲ့အဓိပ္ပာယ်ကိုကြည့်ပြီးတော့သုံးတာပါခိနိဘတ်ဘုတ်ရဲ့အဓိပ္ပာယ်ကိုကြည့်မယ်ဆိုရင်တော့ဘာပြောအောင်မလဲအဘယ်ကြောင့်ဟုတ်ပြီလားအဘယ်ကြောင့်နော်အကြောင်းကိုလည်းပြဆိုတဲ့နေ့မဟုတ်ပါလောတစုံတစ်ခုသောအကြောင်းမရှိဘူးတော့နေရောက်သည်မဟုတ်ပါလောဒါမျိုးအဝထလည်းဖြစ်ပါတယ်ဗျာတက်ဗျာရှင်သာဂရာဇေယတိကာယဝကြဖြင့်ပရမတ္ထဓမ္မတို့ကိုကုသိုလ်စားသောဓမ္မကများသောသူအားဖြင့်ဟောကြားကုန်၏ဓမ္မသာမညာဖြင့်ဟောကြားသည်ဘောဂုံဟုဆိုတော်မူ၏ထိုဓမ္မတို့ကိုကုသိုလ်စားသောများသောသူအားဖြင့်ဤသို့သောခြေသောထိုဓမ္မတို့ကိုကုသိုလ်စားသောများသောသူအားဖြင့်ဟောကြားခြင်း၌သို့တခုသောအကျိုးမရှိဟုသောနေရာသည်မဟုတ်ပါလောဝါဟောကြားရခြင်းအကြောင်းကိုပြဆိုသင်သည်မဟုတ်ပါလောထိုကြောင့်ကာကြီးဝါကြဖြင့်ပရမတ္ထဓမ္မတို့ကိုကုသိုလ်စားသောဓမ္မကများသောသူအားဖြင့်ဟောကြားကုန်၏ဓမ္မသာမညာဖြင့်ဟောကြားကုန်သည်ဟောကြားသည်မဟုတ်ကုန်ဟုသာမပြဆိုသည်မောဂဟုသာမပြသောစဉ်ကုသိုလ်သာသောများသောသူအားဖြင့်ဟောကြားခြင်း၌တသောတခုရသောကျိုးကိုဒီပြသောတင်သေး၏ဝါဟောကြားခြင်းအကြောင်းကိုဒီပြသောတင်သေး၏ပြသောတင်ရမပြသောကြည်သောဇာပြသောတင်ရမပြသောကြည်သောဇာဥရောဓိဒေါသတင်ရောက်ရာ၏ဤသောဤသောတရားယာဤပရမတ္ထဓမ္မတို့ကိုကုသိုလ်စားသောဓမ္မကများသောသူအားဖြင့်ဟောကြားရခြင်းအကျိုးကဘေဘာနီဝါပရမတ္ထဓမ္မတို့ကိုကုသိုလ်စားသောဓမ္မကများသောသူအားဖြင့်ဟောကြားရခြင်းအကြောင်းကဘေဘာနီဤသို့ဓမ္မနာပိစကသောရဏနိဖြင့်သောရဏဝေရှိသောကြောင့်သောရဏကိုသောရဏချင်းကလိုရှိတော်မူသောထာဂရဆရာသည်ငါဝကြကိုမိတ်တော်မူ၏ဟုတ်ပြီအဘယ်ကျိုးငါဝါအဘယ်ကြောင့်ကုသိုလ်စားသောပရမတ္ထဓမ္မတို့ကိုဓမ္မကများသောအပြားအပြင်အထူးအပြင်အဓိပ္ပာယ်တူတူပဲနော်ဓမ္မကများသောဗေဒအပြင်ဟောကြားပါသည်။ကြောင့်မိတ်ပေါ်ဗျာကဲတက်ကြွဗျာအလုံးထောနာမစကဟုတ်ပြီဗျာသာလုံးဝကြဣဒာနိယေတေနပပေတေနဒေတေတဗာဓမ္မဒေဇတ်တေတုယံကတမေဓမ္မကုသလာတိဗရာနုကမောကတောတိဝရိတဘောအဲ့ဒီဝကြလေးကိုကြည့်ရင်အပေါ်ဝကြဆိုရင်ဒါဣဒာနိကိုထောက်တော့ပြန်အပေါ်ဝကြဟာဒီဘိတဝါဆိုတော့ပုဗ္ဗနုတ္တနေဝကြပေါ့နော်ဧဝံပပေတတောဓမ္မနာဒေသနာဒီဘိတဝါဒါကတော့ဗာလဲပုဗ္ဗနုတ္တနေဝကြဣဒာနိယေတေနပပေတေနဒေတေတဗာဓမ္မအာဒေတမေကရေမေနမကုသလာတိဗရာနုကမောကတောဒါပါလေအပရာနုတန်နေဝကြပေါ့နော်ဝကြတိဆောက်ပုံလေးရတော့ဒီတိုင်းလေးပဲဒါပေမဲ့နုတန်နေဝကြအတိုင်းတက်မယ်ဆိုရင်တော့အဓိပ္ပာယ်မရှိဘူးစကားနေရတန်ဒီဆက်ကရှေ့ဌာနကိုသောရကအဘောဟိခလောရှုမြော်တော်နောက်ဌာနကျအာဟကမ္မသောရဏအာဟကမ္မထပနာသေတာကျွန်းလအဖြစ်မှတ်ဆိုရဲ
ဒီဝကြတော့ပြောခဲ့တဲ့နော်အနုတန်နေဝကြနဲ့တက်မယ်ဆိုရင်တော့လုံးဝတရားအဆင်မပြေဘူးဘာလို့လဲဆိုတော့ဒီမှာပုပ္ပနုတန်နေနဲ့ပရာနုတန်တွေကစကားဆက်ဆက်ပုံကိုပြတယ်ဆိုတာထက်ကိုပို့ပြီးတော့သူကကျေပြန့်နေတယ်စကားဆက်ဆက်ပုံပြအောင်လည်းမကပဲနဲ့ဟောအပေါ်ပုပ္ပနုတန်တွေရောဟုတ်အပေါ်ဝကြတွေကောကပပိဒတောဓမ္မနံဒေသနံဒီပိတဝါဆိုတော့ပုတ်ရဲ့အကျေဝိထာရကိုပြတာဟုတ်ပြီလားနော်ယခုကြတော့တရားဘာကိုပြမှာလဲပပိဒဝန္တဒသနထံဆိုတဲ့စကားရဲ့အကျေဝိထာရကိုပြမှာအဲ့ဒီလိုပက္ခန္တရကပို့ပြီးတော့အားကောင်းနေတယ်ပက္ခန္တရကပို့ပြီးတော့အားကောင်းနေတာဖြစ်တဲ့အတွက်ကြောင့်ပုပ္ပနုတန်တွေနဲ့အပရာနုတန်တွေကိုဒီမှာဆက်ဆက်လို့မရဘူးဆက်ဆက်လို့မရတဲ့အတွက်စကားနှစ်ရဲ့တန်တိဆက်ကရှေ့ဌာနကိုစောရကအာဘောဆိုတဲ့ဝကြအတိုင်းကျန်တက်လို့ရပါမလားမရတော့ဘူးရှေ့ဌာနကိုစောရကအာဘောဟိကလို့ရှိမြော်တော့နောက်ဌာနကျန်အဟကမ္မထဗနာနော်ဒီမှာတော့အဟလုံးပေါင်းပြကရမေဓမ္မကုသလလို့ဆိုတဲ့ဟာပပိဒတောဓမ္မနာဒေသနာပပိဒအဖြစ်ဓမ္မတော်ကိုပြပြီးပြီမဟုတ်ပါလို့ဘာကြောင့်ဟာကရမေဓမ္မကုသလလို့ဆိုတယ်ဆိုရင်အဓိပ္ပာယ်စဉ်းစားကြည့်ပေါ့ဘလို့မှဆက်ဆက်လို့မရဘူးနော်ဒါကြောင့်အဲ့ဒီရှုထောင့်နဲ့မတက်ဖက်နဲ့ဝကြခွဲရှုထောင့်နဲ့ပဲပက္ခန္တရဆန်ဆန်မဲ့တက်ပက္ခန္တရဆန်ဆန်မဲ့တက်တဲ့အခါမှာငါးဝကြတဝကြတဲ့ကိုမကင်မင်းနဲ့ခါခွေကားငယ်ခါကြီးငါပေါ့သုံးခုလုံးကားငယ်ခါကြီးငါဝကြတို့ဖြင့်ပပိဒတောဓမ္မနံဒေသနံဒီပိတဝါဆိုတဲ့စကားရဲ့အကျေဝိထာရကိုပြပြီးတော့ယခုအခါမှာပပိဒဝန္တဒသနထံဆိုတဲ့စကားရဲ့အကျေဝိထာရကိုပြခြင်းကလို့ရှိတဲ့ထာရဆရာဟာစာလုံးဝကြကိုမိန်ဆိုတော့ဘာဝကြတတ်မှာလဲပက္ခန္တရတတ်မှာနော်ဟုတ်ပြီလားကားငယ်ခါကြီးငါတွေကပပိဒတောဓမ္မနံဒေသနံဒီပိတဝါဆိုတဲ့ခါခွေးဝကြရှေ့ပိုင်းစကားရဲ့ကိုအကျေအပြင်ချက်ပြတယ်ရှင်းပြတယ်ခုကကြတော့ပပိဒဝန္တဒသနထံဆိုတာခါခွေးနောက်ပိုင်းဝကြစကားရဲ့လေးကိုအကျေအပြင်မလုပ်ပြတော့မှလဲချက်ပြတော့မှစာလုံးနဲ့စလိန်တစ်ခုပါပဲအဲ့ဒီလိုပက္ခန္တရဆန်ဆန်မဲ့တတ်ပါဗျာနော်ဒါကြောင့်ဒီစာလုံးဝကြကိုကျန်တဲ့မေထမနာပစ္စကတတ်မယ်ဆိုပက္ခန္တရပဲတဲ့အနုတန်နေရှုထောင့်နဲ့သွားပြီးတော့မလောက်ပါနဲ့ဒါလေးကိုဒီနေရာမှာအထူးမှတ်ထားပါစကားနည်းရဲ့တန်တိဆက်ကဆိုတာဒီခိုက်တက်မှာဘလို့မှမသိလျော်ပါဘူးတဲ့ရိုးရိုးပဲဝကြခွဲပက္ခန္တရဆန်ဆန်မဲ့တက်လာရှင်သာရဆရာဆရာဒီခန်းငယ်ကကြီးငါးဝကြတို့ဖြင့်ခန်းငယ်ကကြီးငါးဝကြတို့ဖြင့်ဒီလိုဝကြတွေအများကြီးပေါင်းလာပြီဆိုဝကြတွေမှာပါတဲ့စကားရဲ့အားလုံးကိုမြန်မာပြန်လို့လုံးဝအဆင်ပြေတော့ဘူးမြန်မာပြန်လိုက်ရင်အဲ့မြန်မာပြန်တစ်ခုတည်းနဲ့ကိုမောင်တို့တမင်နာပြေသွားကောင်းမှုသွားမယ်နော်အဲ့ဒီတော့ဒီကားငယ်ကားကြီးငါတော့ဒီသုံးဝကြလုံးကဘာလို့ပြောနေတာလဲပိန်တက်ကခြုံလိုက်တော့စောစောကပြောသလိုရှုထောင့်အနေနဲ့ခြုံလိုက်တော့ပပိဒတောဓမ္မနံဒေသနံဒီပိတောဆိုစကားရဲ့ကိုဘာလို့နေရလဲချဲ့ပြနေတာအဲ့ဒါကိုပဲသုံးသက်နော်ထာရာထဲမှာတိုက်ရိုက်မပါပေမဲ့ခြုံငုံသုံးသက်တော့ဒီဖြေရတာဒီဖြေကိုပဲထပနာထားတာနော်အဲ့ဒီလိုသုံးသက်ဟုတ်ပြီလားရှင်သာရဆရာစတိကားငယ်ကကြီးငါးဝကြတို့ဖြင့်ပပိဒတောဓမ္မနံဒေသနံဒီပိတောသောစကားရဲ့အကျေဝိထာရကိုပြဆိုတော်မူ၏ကားငယ်မောကာကြီးမောငါမောခုပြောတဲ့စကားရဲ့ဒီနော်တိုက်ရိုက်တော့မပါဘူးဒါပေမဲ့ဒီပြောတဲ့စကားရဲ့အဓိပ္ပာယ်ပါပြီးသားပပိဒတောဓမ္မနံဒေသနံဒီပိတောသောစကားရဲ့အကျေဝိထာရကိုပြဆိုတော်မူ၏အရှင်သာရဆရာစတိကားငယ်ကကြီးငါးဝကြတို့ဖြင့်ပပိဒတောဓမ္မနံဒေသနံဒီပိတောသောစကားရဲ့အကျေဝိထာရကိုပြဆိုတော်မူ၏ဤသို့သာဆိုကြသောဤသို့သာဆိုကြသောယင်းစကားရဲ့အကျေဝိထာရသာရှိဟုသောနေရောက်သည်မဟုတ်ပါလောဧဝအာဘောယင်းစကားရဲ့အကျေဝိထာရသာရှိဟုသောနေရောက်သည်မဟုတ်ပါလောဝါပပိဒဝန္တဒသနထံသောစကားရဲ့အကျေဝိထာရကိုလီပြဆိုတင်သေးသည်မဟုတ်ပါလောဝါပပိဒဝန္တဒသနထံသောစကားရဲ့အကျေဝိထာရကိုလီပြဆိုတင်သေးသည်မဟုတ်ပါလောထုံးစံနိုင်တော်တော်ဗျာထို့ကြောင့်ကာငယ်ကကြီးငါးဝကြတို့ဖြင့်ပပိဒတောဓမ္မနံဒေသနံဒီပိတောဟုသောစကားရဲ့အကျေဝိထာရကိုသာမပြဆိုသင့်ပပိဒဝန္တဒသနထံသောစကားရဲ့အကျေဝိထာရကိုလီပြဆိုသင်သေးဤပြဆိုသင်လည်းမပြဆိုကြသောဆရာအားဗာလဲအပြာပိတာအပရိပုံနာဒေါသသိအောင်ရာဤပြီးတော့မေခွန်းလေးမေးလိုက်ပါပပိဒဝန္တဒသနထံသောစကားရဲ့အကျေဝိထာရကပဲပါနီကျင့်တဲ့ဒီအပါဝသွားပြီဆိုရင်ထဗနာနဲ့အာဘောထားတဲ့သွားပြီဆိုနောက်ကဟာတွေလိုရသွားမှာဝါထဗနာအာဘောဟိတ်ဖို့ထပြအမေဆွငါးချက်သောရဏထဗနာပြဒေါသလက္ခဏာအာဘောကနဲ့ဟိတ်ဖြာထပဲနွားရဆွဲမေးဝဲပိစကတွေဘာမှမခက်ခဲတော့ပါတဲ့ဥကိတိဝိဒ္ဓဤဟောကြလေးရင်ခွဲလိုက်ပါအောင်ဗျာစာလုံးဝကြသည်စာလုံးဝကြသည်ဘာကကြီးဝကြကို
ကာယကလည်းကာမကတိဝါကြတို့ဤပါဝိဒဝန္တ စာလုံးဝကြသည် သာလဝါကြသည်ကာမယဝန္တတနာတံစကာယဤဇဝိထာရကိုပြသောကြောင့်ပါဝိဒဝန္တတနာတံစကာယဤပါဝိဒဝန္တတနာတံစကာယပါပိသတောဇမနံဒေသနံဒီပိတဝါစကာယဤအကျေဝိထာရမတပါပါဝိဒဝန္တတနာတံစကာယဤအကျေဝိထာရကိုပြသောကြောင့် ကျေဝိထာရဒီဟုသောအဖို့တစ်ပါးကိုပြသောကြောင့်ပက္ခန္တရလို့ပြောမယ်ဆိုသူ့နာမည်ပါပါစေလေမြန်မာလိုပက္ခအဖို့အန္တရတစ်ပါးအဖို့တစ်ပါး သာလဝါကြသည်ကာငယ်ကာကြီးဝါကြသည် အလားဒီမထဲတော့နဲ့သူဟာသူ သာလဝါကြသည်ဓမ္မံဗဗေတတောဓမ္မနံဒေသနံတိပိတောဟုသော စကားရဲ့ဤ စကာယဤကျေဝိထာရဟုသောဘုမတပါဗဗေတဝန္တဒသနတစကာယဤအကျေဝိထာရတိဟုသောကျေဝိထာရဟုသောဘုရားကိုပြသောကြောင့်ပက္ခန္တရဝါကြမည် ဟုတ်ပြီစာလုံးဝကြသည်ပပိတတော်ဓမ္မနံဒေသနံဒီပိတဝါဟုသောစကားရဲ့ဤအဖို့မှပပိရဝန္တဒသနထံဟုသောစကားရဲ့ဤအကျေဝိထာရတိဟုသောအဖို့တစ်ပါးကိုပြသောကြောင့်ပက္ခန္တရဝကြရှေ့ကပက္ခကိုခန္ဓာကမှာအဖို့မှတစ်ပါးလို့ခံကြမလို့အဖို့မှဆိုရင်ဒါမြန်မာပါဠိဝေါရနဲ့တော့တိုက်ရိုက်ကွက်တည်ကြတာအဖို့မှပပိရဝန္တဒသနထံဟုသောစကားရဲ့ဤအဖို့တိဟုသောအဖို့ပပိရဝန္တဒသနထံဟုသောစကားရဲ့ဤအဖို့တိဟုသောအဖို့တစ်ပါးကိုပြသောကြောင့်ဝိထာရအကျေဝိထာရတိဟုသောအဖို့တစ်ပါးကိုပြသောကြောင့်ဘာဖြစ်မှာလဲပက္ခန္တရဝကြဟုတ်ပြီလားပက္ခမှာပက္ခန္တရဒါမျိုးပက္ခဆိုတာအဖို့မှပက္ခန္တရဆိုရင်အဖို့တစ်ပါးသူ့မြန်မာပြန်လေးအတိုင်းဒါဝကြခွဲတဲ့အခါမှာထည့်သုံးအဲကြောင့်စာလုံးဝကြကိုပက္ခန္တရလို့သုံးတယ်ဘာလို့လဲဆိုတော့ပပိတတော်ဓမ္မနံဒေသနံဒီပိတဝါသောစကားရဲ့ဤအကျေဝိထာရတိဟုသောအဖို့မှပပိတဝဒဒသနထောင်သောစကားရဲ့ဤအကျေဝိထာရတိဟုသောအဖို့တစ်ပါးကိုပြသောကြောင့်ရှေးရောနောက်ကအဖို့တစ်ပါးလို့နှုတ်တိုးနေတော့အဲ့လိုသုံးတတ်တယ်အမှန်တော့ရှေ့ကပက္ခကိုခံမယ်ဆိုရင်ဗာလဲအပါရံခံမယ်ဆိုရင်ဗာလဲပက္ခအဖို့မှဟုတ်တယ်မလားပက္ခတော်အန္တရံပက္ခအဖို့မှပပိတဝဒဒသနထောင်သောအကျေဝိစကားရဲ့ဤအကျေဝိထာရတိဟုသောအဖို့တစ်ပါးသူကြမှာပက္ခအန္တရဝရနှလုံးလုံးထဲဒါလေးလည်းသတိထားပေါ့နော်အများကြီးတော့ပြောနိုင်ဘူးကိုယ့်အကိုဆောင်းမွေးတွေမှာရေးတဲ့ခါမှာဒါလေးတွေလည်းသတိထားရေးကဲတက်မယ်ဗျာရှင်ထာဂရဆရာသည်ကာငယ်ကာကြီးငါးဝါးကြတို့ဖြင့် ရှင်ထာဂရဆရာသည်ကာငယ်ကာကြီးငါးဝါးကြတို့ဖြင့်ပပိတသောဓမ္မနံဒေသနံတိပိတဝါသောစကားယဤအချက်ဥဒါရကိုပြဆိုတော်မူ၏ဤသို့သာဆိုဖြစ်သောဤစကားယဤအချက်ဝိထာရသာရှိသူသောနေရ၏နေရသည်မောပါလောဝါပပိတဝန္တဒသနထံဟူသောစကားယဤအချက်ဝိထာရကိုဤပြဆိုသည်သည်မောပါလောထိုကြောင့်ဘာမေကကြီးငါးဝါးကြတို့ဖြင့်သဗ္ဗေတသောဓမ္မနာဒီပိကဟုသောစကားယဤအကျေဝိထာရကိုတမကဆိုသည်သဗ္ဗေတဝန္တဒသနထံဟူသောစကားယဤအကျေဝိထာရကိုဤပြဆိုသည်သည်ပြဆိုသည်လျာမပြဆိုသည်သောဆရာအပြပိတာအဘိဓမ္မာတရားတရားယာဤပပိတဝန္တဒသနထံဟူသောစကားယဤအကျေဝိထာရကဘေဘာနိဤသို့သမဏတေသာသောနာတိပြေသောနာဝရှိသောကြောင့်သောသောနာဘောသောနာရှိငါလိုရှိတော်မူသောထာဝရဆရာသည်သာလဝါကြကိုမိတ်ဆိုတော်မူဟုတ်ပြီတက်ကြည့်လိုက်ပါလို့နေ့နေ့လဲဆိုလိုက်ပါနှုတ်တိုးသွားအောင်သမဏအာဘောဟိဘောတော်ပြအမေစွာငါးချက်သောဒနာသမဏပြဒေါသလက္ခဏာဆိုလို့ဟုတ်ပြီဗျာဟိအကျိုးကိုဆိုဥံနဲ့စလင်ဝကြတော့ပပေရဝန္တေတုဟိတတိတေတုပပေတော်တတိယမာနောယုစတိဓမ္မာကုသလာလို့ဓမ္မာဆိုပြီးတော့ပပေရဝန္တကိုပြပြီးမှဟာကုသလာတို့ဖတ်သားတို့ဝေဒနာတို့အကုသလာစသည်ဖြင့်ပြတယ်ဆိုရင်သူ့ဝိညာဉ်ရသိလွယ်ခြင်းဆိုတဲ့အကျိုးတရားကိုရှိပါတယ်ဟုတ်ပြီလားနော်အဲဒီတော့ဓမ္မာကုသလာဆိုပြီးတော့ပပေရဝန္တကိုရှေးဥစွာပြခြင်းရဲ့အကျိုးကိုပြတယ်ပေါ့ဗျာပပေရဝန္တကိုပြပြီးမှပပေရကိုပြခြင်းရဲ့အကျိုးပေါ့ဗျာလို့လည်းပြောလိုက်ရင်တော့ဒါပါပဲတဲ့ဒီအကျိုးကိုဆိုဥံလက်တကုဏကိုဆိုဥံဒါပဲနော်ပပေရဝန္တကိုရှေးဥစွာပြပြီးမှပပေရကိုနောက်မှပြခြင်းဟာဘယ်အကျိုးရှိပါသလဲလို့သောရဏဝရှိလို့ဆက်လက်တက်ပြတယ်သောရဏဝရှိတဲ့အတွက်ကြောင့်ပပေရဝန္တေသူဟိစသည်ကိုမိတ်နော်ပြီးတော့မှနော်အကြောင်းယုတ်တိအနေနဲ့ခိုင်မဲလို့တဲ့အတွက်ကြောင့်ပြတယ်ဆိုရင်တော့နိုင်တရားတစ်မျိုးနဲ့ဆိုပါဖြစ်မှာလဲယုတ်တိတန်လီကရဏနော်အာဂမလားသဘာဝလားဆိုတော့
တဘာဝရုပ်တည်ကြံလီကရဏပေါ့အကျိုးကတော့ပို့ပြီးတော့ကောင်းတယ်ဗျာနော်ဓမ္မကုသလလို့ပဗေဒဝန္တဖြစ်တဲ့ဓမ္မကိုရှေ့ရထားကုသလကိုနောက်ကထားပြီးတော့မေခွန်းတွေလှုပ်သွားတယ်ဟောသွားတဲ့အတွက်ဘလို့အကျိုးရှိပါသလဲဆိုတော့သူ့ဝိညာဉ်ရသိလွယ်ကူခြင်းအကျိုးရှိပါတယ်နော်ဟုတ်ပြီလားအဲ့ဒါပါပဲနော်နောက်သူထဗနာထားမယ်ဆိုလော်လော်လေးထားခြင်းတော့ကတမေဓမ္မာကုသလနော်ရှင်သာကရာဆရာသူ့ကိုမြတ်စွာဘုရားလို့သုံးလိုက်ရင်လည်းပြီးတယ်နော်ရှင်သာကရာဆရာမြတ်စွာဘုရားသည်ဓမ္မာကုသလဟုကတမေဓမ္မာကုသလဟုနော်ပုတ်စင်ကိုပြုတော်မူ၏ပုတ်စင်ကိုပြုတော်မူ၏ကတမေဓမ္မာကုသလဟုဟောတော်မူ၏ပေါ့ဗျာနောက်ကနေဝိသေသနာထည့်ခြင်းနဲ့ဆိုရင်တော့ပဗေဒဝန္တကိုရှေးဥစွာပြပြီးမှပဗေဒကိုနောက်မှပြခြင်းပြတော်မူ၏ဆိုပြီးတော့ကတမေဓမ္မာကုသလဟု၍ပဗေဒကိုရှေးဥစွာပဗေဒဝန္တကိုရှေးဥစွာပြပြီးမှပဗေဒကိုပြတော်မူ၏ဆိုတော်မူ၏ဟောတော်မူ၏ကျဲတယ်လို့သုံးလို့ရတယ်နော်တတိယမာနတွေကြည့်ပြီးတော့မှဆိုရင်တော့ပြဆိုတဲ့စကားလုံးသုံးတာတော့ပိုကောင်းတယ်ပေါ့ထို့သို့ပြဆိုသည်ဖြင့်ထို့သို့ဟောသည်ဖြင့်သူ့ဝိညာဉ်ရောသိလျက်ခြင်းအကျိုးရှိတယ်လို့သူကပြောတာကိုရှောင်လွှဲလိုက်မယ်တစုံတစ်ခုသောအကျိုးမရှိသောအနေရောက်သည်မဟုတ်ပါလောဆိုပြီးတော့ဒါမျိုးရှောင်လွှဲလိုက်အောင်မယ်နော်ရှင်သာကရာဆရာသည်အရှင်သာကရာဆရာမြတ်စွာဘုရားသည်မြတ်စွာဘုရားပဲခေါ်လိုက်ပါနော်ရှင်သာကရာဆရာမြတ်စွာဘုရားသည်ကတမေဓမ္မာကုသလဟူ၍ကတမေဓမ္မာကုသလဟူ၍ပဗေဒဝန္တဖြစ်သောဓမ္မကိုပဗေဒဝန္တဖြစ်သောဓမ္မကိုရှေ့ကုသလဖြစ်သောပဗေဒကိုနောက်ထား၍ပဗေဒဝန္တဖြစ်သောဓမ္မပုဂ္ဂိုလ်ပေါ့ဗျာပုတ်လို့ထလိုက်ပဗေဒဝန္တဖြစ်သောဓမ္မပုဂ္ဂိုလ်ရှေ့ပဗေဒဖြစ်သောကုသလပုဂ္ဂိုလ်နောက်ထား၍ဟောတော်မူ၏အရှင်သာကရာဆရာမြတ်စွာဘုရားသည်ကတမေဓမ္မာကုသလဟူ၍ပဗေဒဝန္တဖြစ်သောဓမ္မပုဂ္ဂိုလ်ရှေ့ပဗေဒဖြစ်သောကုသလပုဂ္ဂိုလ်နောက်ထား၍ဟောတော်မူ၏ဒါပြီနော်အရှင်သာကရာဆရာမြတ်စွာဘုရားသည်ကတမေဓမ္မာကုသလဟူ၍ပဗေဒဝန္တဖြစ်သောဓမ္မပုဂ္ဂိုလ်ရှေ့ပဗေဒဖြစ်သောကုသလပုဂ္ဂိုလ်နောက်ထား၍ဟောတော်မူ၏ပြတော်မူ၏အဓိပ္ပာယ်တူတူပဲနော်ဟောတော်မူ၏ဤသို့ဆိုကြသောထို့သောဟောတော်မူသည်ဖြင့်ထို့သောပြတော်မူသည်ဖြင့်ကိုထားတဲ့အတိုင်းရေးလိုက်ပေါ့ဤသို့ဆိုကြသောထို့သောဟောတော်မူသည်ဖြင့်ထို့သောပြတော်မူသည်ဖြင့်တစုံတစ်ခုသောအကျိုးမရှိဟုသောအနက်ရောက်ရသည်မဟုတ်ပါလောတစုံတစ်ခုသောအကျိုးမရှိဟုသောအနက်ရောက်ရသည်မဟုတ်ပါလောတစုံတစ်ခုသောအကျိုးမရှိဟုသောအနက်ရောက်သည်မဟုတ်ပါလောထို့ကြောင့်ထဗနာကိုပြန်ပယ်လိုက်ထို့ကြောင့်ကတမေဓမ္မာကုသလဟု၍ပဗေဒဝန္တဖြစ်သောဓမ္မကိုရှေ့ဓမ္မပုဂ္ဂိုလ်ရှေ့ပဗေဒဖြစ်သောကုသလပုဂ္ဂိုလ်နောက်ထား၍ဟောတော်မူ၏ဟုသာမဆိုသင့်ပြတော်မူ၏ဟုသာမဆိုသင့်မဟောသင့်လို့ရေးရမှာမဟုတ်နော်ဟောတော်မူ၏ဟုပြတော်မူ၏ဟုသာမဆိုသင့်ပဗေဒဝန္တဖြစ်သောဓမ္မပုဂ္ဂိုလ်ရှေ့ကုသလပဗေဒဖြစ်သောကုသလပုဂ္ဂိုလ်နောက်ထား၍ဟောတော်မူ၏ဟုသာမဆိုသင့်ဟောတော်မူ၏ဟုသာမဆိုသင့်ထို့သောဟောသည်ဖြင့်ရသောအကျိုးကိုလေပြဆိုသင့်သည်ထို့သောဟောသည်ဖြင့်ရသောအကျိုးကိုလေပြဆိုသင့်သည်ထို့သောဟောသည်ဖြင့်ရသောအကျိုးကိုလေပြဆိုသင့်သည်ပြဆိုသင့်လည်းမပြဆိုကြသောဆရာအားဆိုတော့ဘာတော်သားတင်လိုက်မှာလဲနိဒထကပေါ့ဗျာသူကအကျိုးရှိတယ်လို့ပြောတာကိုကိုကပြောင်းပြန်ဗာတင်လိုက်မှာလဲနိဒထကအကျိုးမရှိဘူးတော့ပြည့်ရောက်ရည်ဒါမျိုးပြောတာပါပဲပြဆိုသင့်လည်းမပြဆိုသောဆရာအားနိဒထကဒေါသတင်ရောက်ရည်ထို့သောဟောတော်မူသည်ဖြင့်ထို့သောပြဆိုတော်မူသည်ဖြင့်ရေထို့သောဟောတော်မူသည်ဖြင့်ရသောအကျိုးကဘယ်ပါနည်းရသောအကျိုးကဘယ်ပါနည်းဝါဘယ်ကျိုးဂုံကိုရပါသနည်းရေးလို့ရတယ်နော်ရသောအကျိုးကဘယ်ပါနည်းဤသို့ထဗနာပစ္စကသောရဏနည်းဖြင့်သောရဏဝေရှိသောကြောင့်ထိုသောရဏကိုသောရဏချင်းကလိုရှိတော်မူသောဒါရဆရာသည်သာလိန်ဝကြကိုမိတ်ပြတဲ့ဝဒရာဤအရှင်အနာဂရဆရာမြတ်စွာဘုရားသည်ပရမေဓမ္မာကုသလဟူ၍ပဗေဒဝန္တဖြစ်သောဓမ္မပုဂ္ဂိုလ်ရှင်ပ
ပါပိရာပြေသောကုသရာဟုသောပုဂ္ဂိုလ်နောက်ထား၍ဟောတော်မူ၏ဤသို့ဆိုကြည်သောထိုသို့ဆိုသည်ဖြင့်ဇလွန်တကူသောအကျိုးမရှိဟုသောနေရာသည်မဟုတ်ပါလောထိုကြောင့်ပရမေဓမ္မာကုသရာဟု၍ပါပိရာဝန္တာပြေသောဓမ္မပုဂ္ဂိုလ်ရှိပါပိရာပြေသောကုသရာဟုသောပုဂ္ဂိုလ်နောက်ထား၍ဟောတော်မူ၏ဟုသာမဆိုသင်သို့သောတပင်ရသောကျိုးကိုလိကြသို့သင်နေ၏ကြသို့သင်လျက်ပြဆိုကြည်သောတရားနိလတကဒေါသတင်ရောက်ရ၏သို့သောတပင်ရသောကျိုးကဘယ်ပါနည်းဤသို့ဓမ္မနာပိစကသောနာတိပိသောနာဝေရှိ၍သို့သောကြောင့်သောနာဝေရှိသောကြောင့်သို့သောနာသောနာခြင်းငါလိုရှိတော်မူသောတက္ကရာဆရာသည်သာလင်ဝါဒကိုမိတ်ဆိုတော်မူ၏ဟုတ်ပြီဥစ္စနာပါလိုက်တက်ကြည်စမ်းပါဦးရှင်သာဝရဆရာမြတ်စွာဘုရားသည်ဒေဝိဓမ္မဘုရားဝိပပိတဝနာမိသောဓမ္မပုဂ္ဂိုလ်ရှိအဝိရမိသောဘုရားဟုသောပုဂ္ဂိုလ်နောက်သားရေဟောတော်မူ၏ဤသို့ဆိုသောတော်မူတဲ့ဖြင့်တော်သူတော်အကျိုးရှိသောနေရာသည်မဟုတ်ပါလောဤသို့ဆိုချေသောခြေလေးမထည့်ကြတော့ဘူးလားခြေလေးပါမှသွားလို့ရမှာသို့တော်ဒီတော်တော်မူတဲ့ဖြင့်တော်သူတော်အကျိုးရှိသောနေရာသည်မဟုတ်ပါလောထိုကြောင့်ဗုဒ္ဓဓမ္မဘုရားဝိပါပိရာဝိနာမိသောဓမ္မပုဂ္ဂိုလ်ရှိပါပိရာမိသောဘုရားသောပုဂ္ဂိုလ်နောက်သားရေဟောတော်မူ၏ဟုသာမဆိုခြင်းသို့သောဟောတဲ့ပြေရသောပြုကိုလိကြဆိုနေ၏ရဆိုတဲ့မြတ်ဆိုသည်တော်ဆရာဒီရတကတော်တော်သင်ရောက်ရ၏သို့သောဟောတော်မူတဲ့ပြေရသောကျိုးအားပဲပါသည်ဤသို့ဓမ္မနာကသောနာတိကိုဆုံးနာဝေဤသောကြောင့်သို့သောနာဝသောနာခြင်းငါလိုရှိတော်မူသောဒါဂရဆရာသည်သာရိဝကြကိုမိတ်ဆိုတော်မူ၏ဟုတ်ပြီဤသို့ဆိုကြသောခြေဆိုတဲ့စကားလုံးရဲ့ရှေးဟောတာတွေမှာထည့်တာပါနောက်ခေတ်တည်းတော့မထည့်ပါဘူးဤသို့ဆိုတော့ပဲလွယ်ပဲအတူပေါက်တွေစကားဆိုတဲ့သဘောကိုသူကပြောင်းလဲလာတယ်ဆိုရင်အခက်ကနေပြီးတော့အလွယ်ကိုပြောင်းလဲလာတယ်နော်ဟုတ်ရင်တော့ဆိုရင်ဘုံစည်းတက်ဘောဆိုရင်ခုခေတ်ကတော့စာအိဒါမျိုးပြတာပေါ့နော်ရှေးခေတ်တော့စားခြင်းအိကာတက်ဘောပြုခြင်းဆိုခြင်းတွေပါထည့်တယ်ဆိုပဲတော့တချို့ဝိနည်းနားမလဲလူတွေဟာဘုံစည်းတက်ဘောစားခြင်းဆိုဟာစားခြင်းအပ်တယ်မစားခြင်းမအပ်ဘူးပေါ့ဟမ်ကာတက်ဘောပြုခြင်းပြုခြင်းပါလေအပ်တယ်ဟုတ်တယ်မလားပြုခြင်းလို့ကတော့လှုပ်ခြင်းလို့တော့လှုပ်တဲ့အပ်တယ်ဘုံစည်းတက်ဘောစားခြင်းလို့ကတော့ဗုဒ္ဓအပ်တယ်အဲ့လိုတွေယူဆရဖြစ်တာလေအဲ့ချင်းပျောက်သွားဝင်ရတယ်နော်ကျုပ်နေတရားတွေမှာဘုံစည်းတက်ဘောစားခြင်းကာတက်ဘောပြုခြင်းလှုပ်ခြင်းဒါမျိုးလေးချင်းဆိုတဲ့စကားလုံးလေးတွေထည့်ရနော်တော်သေးရဘုံချင်းပြုတ်သွားလို့ပြုတ်သွားတယ်တော့ဘာပြောကောင်းမလဲကဲတက်ကြည့်လိုက်ပါဗျာအာရုံပပေတာဝန်တွေသူခိစားတဲ့ဆက်လင်ဝကြတဲ့သဗ္ဗနာပစ္စကဓဗ္ဗနာပစ္စကရပြီဆိုရင်ပါပနာတိကျမ်းယူတက်လေးတွေပြောင်းတတ်ပါစေဆိုပါစို့ဗျာစာလုံးဝကြကိုစောစောကပက္ခန္တရတက်ထားတယ်ပါပနာတိကျမ်းယူတက်ပြောင်းမယ်ဆိုရင်ပါပနာတိကျမ်းယူတက်ဆိုရင်အာဘောနေရာလေးတွေမှာခုပက္ခန္တရဝကြတယ်ဆိုရင်ဧဝအာဘောနဲ့ပါအာဘောထားခဲ့တာလေသမုတ်စီအာဘောနော်ဧဝအာဘောလေးကိုအနုလောမပါပနာထားဤသို့ဆိုကြသောပပိဒတော်ဓမ္မနံဒေသနံဒီပိတော်သောစကားရဲ့အကျဝိထာရသာရှိဟုသောနတ်သည်ရှောက်၏စင်စစ်တမူကထိုနတ်သည်မရောက်သင့်ဒါအနုလောမပါပနာနဲ့ပတိလောမပါပနာထို့ကြောင့်ဝါထို့သို့မရောက်သင့်သောကြောင့်သမုတ်စီအာဘောကိုအနုလောမရောပနာအနေနဲ့ထားလိုက်ပပိဒဝန္တဒသနထောင်သောအကျစကားရဲ့ပပိဒဝန္တဒသနထောင်သောစကားရဲ့အကျဝိထာရကိုလီပြဆိုတင်သေး၏မပြဆိုပဲမနေသင့်ဟုတ်တယ်မလားဒါလေးတစ်ခုဒီစကားရဲ့နှစ်ခုပဲထူးသွားမှာနောက်ကတည်းကပြဆိုတင်တယ်မပြဆိုသောဆရာအားပက္ခန္တရဆိုတာအပြပိတာအပိဘုံနာဒေါသတင်အောင်ရာ၏မေကွန်မေးတာလည်းထုံးစံတိုင်းပဲပပိဒဝန္တဒသနထောင်သောစကားရဲ့အကျဝိထာရကဘယ်ပါနည်းဝါအကျဝိထာရကိုဘယ်သို့မှတ်ရပါနည်းဒါအမျိုးလာမှာထဗနာထူးခြားချက်ရှိသလားမရှိဘူးเนาะဒါကြောင့်ပါပနာတိပြောင်းခြင်းနဲ့ဆိုပြောင်းတတ်ပါစေတူတာနဲ့ထူတာကိုမှတ်သားထားမှပြောင်းတဲ့အခါမှာပုံစံနည်းရတာဟိုနေရာဟိုလိုလိုက်မှတ်ဒီနေရာဒီလိုလိုက်မှတ်ဆိုထူဓမ္မနာပစ္စကပုံကစားတဲ့ကနေပြီးတော့ပါပနာတိကျမ်းရိုးဟာဘလို့ပြောင်းလဲသွားတယ်လဲဘလို့ထူးခြားသွားတယ်လဲဘာတွေတူလို့ဘာတွေထူးတယ်လဲဒါလေးလိုက်မှတ်ထားရင်ပြီးတယ်ရှင်တော်ရာဆရာဆရာဒီကငယ်ကကြီးငါးဝကြတို့ဖြင့်ပပိတာတော်ဓမ္မနံဒေသနံဒီပိတောဟုသောစကားရဲ့အကျေဝိထာရကိုပြဆိုတော်မူ၏ထဗနာတူတယ်နော်ဤသို့ဆိုကြသောဒေါသလက္ခဏာလည်းဘာမထူဤသို့သာဆိုကြသော
ပြောမှာအနုလောမပါပနာကိုလာလိုက်တော့ပပိတာတော်ဓမ္မနာဒေသနာဒီပိတဝါသောစကားရဲ့အကျေဝိထာရသာရှိဟုသောနဲ့သည်ရှောက်ဤသူကြတော့ကရိယာသံနဲ့သုံးတယ်သောသောအနုလောဆိုတဲ့အာဘောသံနဲ့မသုံးဘူးဟုတ်တယ်မဟုတ်လားဤသို့ဆိုကြသောပပိတာတော်ဓမ္မနာဒေသနာဒီပိတဝါဟုသောစကားရဲ့အကျေဝိထာရသာရှိဟုသောနဲ့သည်ရှောက်ဤစင်စစ်တမှုကထိုနဲ့သည်မရောက်သင့်ထို့ကြောင့်အတူကောက်ပြောလိုက်တာနည်းနည်းလေးရှင်းပြောခြင်းရှိရကရိယာလေးကိုနှံ့ဆွဲလိုက်ထို့သို့မရောက်သင့်သောကြောင့်ဒါပြောတာနော်ထို့ကြောင့်ထို့သို့မြောက်တင်သောကြောင့်ပပိတဝန္တတသနာထောင်သောစကားရဲ့ကျေဝိထာရကိုလီပြဆိုသင်သည်ဒါအနုလောမရောပနာမပြဆိုပဲမနေသင့်ဒါပါလဲပရိလောမရောပနာပရိလောမရောပနာကတော့အနုလောမကိုပဲဆန့်ကျင်ဘက်ပြန်ပြီးတော့ထားတာများပါတယ်ထပနာကိုပြန်ပြီးတော့ဆန့်ကျင်ဘက်ထားလဲရှားတယ်ပရိလောမရောပနာထားဝင်ထားနေဘယ်နှမျိုးရှိတာလဲနှမျိုးထပနာကိုပြန်ပြီးတော့ထပနာပရိခေဘကိုလည်းပရိလောမရောပနာအနေနဲ့သုံးလို့ရတယ်နော်ပပိရဝန္တတန္တနာထောင်သောစကားရဲ့ကျေဝိထာရကိုလေပြဆိုသိနေမပြဆိုပဲမနေသင့်ဒေါသတင်လာထုံးစံနာပြဆိုသိနေမပြဆိုကြတော့ဆရာအားအပြပိတာအပရိဘုံနာဒေါသသင်ရောက်ရာဤပြီးတော့မှမေကွန်းလေးမေးလိုက်ပေါ့ပပိရဝန္တတန္တနာထောင်သောစကားရဲ့ကျေဝိထာရကဘယ်ပါနည်းဤသို့ဓမ္မနာပစ္စကသောရဏနိဖြင့်သောရဏဘဝရှိဤသို့ဘာဝနာတိကျမ်းယုန်နိဖြင့်သောရဏဘဝရှိသောကြောင့်ထိုသောရဏကိုသောရဏချင်းကလိုရှိတော်မူသောထာဝရဆရာသည်စာလုံးဝကြကိုမိတ်ဆိုတော်မူ၏ပါပနာတိကျမ်းယုတ်တဲ့အာဘောနှစ်ခုကိုဧဝအာဘောကိုအနုလောမပါပနာထားဟောသူရဲ့ဆန့်ကျင်ဘက်အနုပတိလောမပါပနာရောက်လာသမုစီအာဘောကိုအနုလောမရောပနာထားသူရဲ့ဆန့်ကျင်ဘက်ပတိလောမရောပနာရောက်လာဒါလေးပဲဒီနေ့အထူးခြားမှုရှိသလားမရှိဘူးဓမ္မနာပရိခေဘကိုဖြုတ်ပလိုက်တော့တဲ့နော်နောအနုညတလည်းဒီမှာထုတ်ဖြုတ်ပလိုက်တော့သူအနုလောမပတိလောမလည်းမပါသွားပြီရောပနာထဲမှာပါသွားပြီဆိုတော့ဒီနေ့ကိုဖြုတ်ပလိုက်တော့ဟောရစကလုံးနည်းနည်းကွဲလဲသွားတာပဲရှိပါတယ်တဲ့ဥက္ကိရိဥဒ္ဒဤတက်မဲ့ပြစာလုံးဝကြကိုပါပနာတိကျမ်းယုတ်တက်ပါတဲ့နိယနေဆိုခြင်းနေရလားဆိုပါဗျာနိယရင်တယ်လာအောင်နိယကောင်းစင်တယ်လာအောင်ဓမ္မနာပြလက္ခဏာရှုနေရောက်စုပုံအနုလုံးမှာပါပနာတိပြန်ကားယူကုန်ပတိလုံးမှာဤဓမ္မနာနုဘာနယောမယောယမူပတိဟုပြီးသောတေစီကလူတော်ပြ၏မသေးပြမူပတိဟုသည်ငါသူပြဏကျမ်းယုတ်သည်ဟုတ်ပြီဗျာဤဓမ္မနာရပါတယ်အဲ့ဒီနိယလည်းရတယ်ခြေတကရာဆရာဆရာသည်ကာမေကကြီးငါဝကြတို့ဖြင့်ပပိတာသောဓမ္မနံဒေသနာတိမိတော်ဟူသောစကားရ၏အကျဝိထာရကိုပြဆိုတော်မူ၏ဤသို့ဆိုခြင်းသောပပိတာသောဓမ္မနံဒေသနာတိမိတော်ဟူသောစကားရ၏အကျဝိထာရသာရှိဟုသောအနတ္တိကြောင့်၏စေတတမူကားသို့ကြောင့်ဝါဒစေတတမူကားသောနတိမရောက်သေးသောကြောင့်စေတမူကားသောနတိမရောက်သေးသောကြောင့်ဝါဒသို့မရောက်သေးသောကြောင့်ပါဝိဒဝန္တတသနာတံဟူသောစကားရ၏အကျဝိထာရကိုဤပြဆိုသည်စေ၏ဝါမပြဆိုသည်စေ၏မပြဆိုဘမနေသေးဝါပပိတတော်ဓမ္မနာတိလယတိပိတော်သာစကားရ၏အကျဝိထာရကိုသာမပြဆိုသေးပြဆိုသေးလည်းမပြဆိုခြင်းသောဆရာအပြပိတာအဘိဘောနာဒေါသသေယယာ၏ပပိတတော်ပပိတဝန္တတနာတံသောစကားရ၏အကျဝိထာရကဘေဘာနိဤသို့ကမနာတိကျမ်းယုန်သည်ဖြင့်သောနာဝရှိသောကြောင့်သောသောနာဘုသောနာရှိငါလူရှိတော်မူသောတက္ကရာဆရာသည်သာလဝါကြဘုံမေဆိုတော်မူ၏ဟုတ်ပြီဥပဒ္ဒထာကြီးဝေါင်းရတော့မလို့ကြည့်နဲ့နော်ဖြည်းဖြည်းဆိုဣတဗနာနုဘာနယောမရောက်ရမူပတိဟုပြီးသို့သည်ဤကနုတော်ပြ၏မသိပြမှုပရိဟုသည်ငါသူပင်စကားကျမ်းယုသည်အရှင်အရဟရဆရာသည်ဘာငယ်ကားကြီးငါဝါကြတို့ဖြင့်ပပိဒတော်ဓမ္မနံဒေသနံဒီပိတောဟောသောစကားရဲ့၏အကျဝိဒါရကိုပြဆိုတော်မူ၏ဤသို့သာဆိုကြသောပပိဒတော်ဓမ္မနံဒေသနံဒီပိတောဟောသောစကားရဲ့၏အကျဝိဒါရသာရှိဟုသောအနတ္တိရောက်ရ၏ရှာမထဲနဲ့အနတ္တိရောက်၏စင်စစ်တမူကားထိုသို့မရောက်သည်စင်စစ်တမူကားထိုအနတ္တိမရောက်သည်ထိုကြောင့်ဝါထိုသို့မရောက်သည်သောကြောင့်ပပိရဝန္တာတတနရံဟူသောစကားရဲ့၏အကျဝိထာရကိုလီပြဆိုသင်သေး၏မပြဆိုပဲမနေသည်ပြဆိုသင်လျက်မပြဆိုကြည်သောဆရာအပြပိတာပိဘုံနာဒေါသတရားယာ၏
ပါပိရာဝန္တာတတနံသောစကားရဲ့ဤအကျေဝိထာရကဘေဘာနီဤသို့ပါမနာတိကျမ်းဤဖြင့်သောနာဝေရှိသောကြောင့်ထိုသောနာသောနာခြင်းငါလိုရှိတော်မူသောတက္ကရာဆရာသည်သာလုံးဝါဒကိုမင်းဆိုတော်မူ၏ဟုတ်ပြီနော်ဣထပနာနုပါနဲ့ရောက်မရောက်ရမှုပฏิဟုပိဆိုသင်ရှိကနုရောပြ၍မသိပြမှုပฏิဟုသည်ငါစုပင်စကားကျမ်းယုတိဣထပနာဆိုတဲ့တည်းမှာရှင်တော်ဆရာသည်ကငယ်ကကြီးငါဝကြတို့ဖြင့်ပပိတာတော်ဓမ္မနာဒေသနာဒီပိတော်သောစကားရဲ့ကျေဝိထာရကိုပြဆိုတော်မူ၏ဒါဣထပနာဆိုတဲ့တည်းမှာပြောတာလဲထပနာဤသို့ဆိုကြသောဤသို့သာဆိုကြသောပပိတာတော်ဓမ္မနာဒေသနာဒီပိတော်သောစကားရဲ့ကျေဝိထာရရှိဟုသောနတ်သည်ရောက်၏ဒါအနုလောမပပနာနုပါနဲ့ရောက်ဟုတ်ပြီလားစနစ်တမူကထိုနတ်သည်မရောက်သင့်မူပฏิဟုပိဆိုတာမရောက်ရမှုပฏิဟုပိဆိုတာပြောတာနော်စနစ်တမူကထိုနတ်သည်မရောက်သင့်ထိုနတ်သည်ဆိုတာကိုချက်ရေးလဲရတာစနစ်တမူကပပိတာတော်ဓမ္မနာဒေသနာဒီပိတော်သောစကားရဲ့ကျေဝိထာရတာရှိဟုသောထိုနတ်သည်မရောက်သင့်အဲ့ဒီလိုအဘောကအနုလောမပပနာကိုပြန်ဆွဲလဲရတယ်နော်ထိုကြောင့်ဝါထိုသို့မရောက်သင့်သောကြောင့်ပပိတာဝန္တတတနထံသောစကားရဲ့ကျေဝိထာရကိုလည်းပြဆိုသင်သည်ဆိုသင်ရှိကနုရောပြ၏ပြတဲ့စကားရဲ့ကိုတောင်းဆိုတာနော်ပြဆိုသင်သည်ပပိတာဝန္တတတနထံသောစကားရဲ့ကျေဝိထာရကိုလည်းပြဆိုသင်သည်မသိပြမှုပฏิဟုပိဆိုပြဆိုမပြဆိုပဲမနေသင့်ဒါပြောတာပြောမှဒေါသတင်ပြဆိုသင်လည်းမပြဆိုကြသောဆရာအားအပြပိညာပရိဝနာဒေါသသင်ရောက်ရ၏ပပိတာဝန္တတတနထံသောစကားရဲ့ကျေဝိထာရကဘယ်ပါနည်းဝါကျေဝိထာရကိုဘယ်သို့မှတ်ရောက်ပါနည်းဤသို့ပပနာတိကျမ်းဥနည်းဖြင့်သောရဏဘုရှိသောကြောင့်ထိုသောရဏကိုသောရဏချင်းကလိုရှိတော်မူသောထာရဆရာသည်သာလဝကြကိုမေနော်တဏှာထဲမှာသူ့ဟာကိုဘာတူတယ်ဘာထူးတယ်ဆိုတာကိုတခါတည်းမှတ်ထားပါဒါမှပပနာတိပြောင်းဆိုရင်ဘယ်လိုပြောင်းမယ်ဆိုတာပြောမှာနော်နေရာတိုင်းမှာအကုန်လုံးဟာထပနာပိစကဆိုလိုက်ပပနာတိဆိုလိုက်ဆိုချင်းအများကြီးကုန်ပါတယ်တူတာလေးတွေကြီးရှိနေတာဆိုတော့နည်းနည်းလေးထူးခြားသွားတာလေးမှတ်ထားရင်ပြီးတာပါပဲနော်ကဲဆိုလိုက်ဗျာအလုံးပပနာတိဣထပနာနုပါနဲ့ရောက်မရောက်ရမှုပฏิဟုဝိဟုတ်ပြီစလိဝကြကိုပပနာတိကျမ်းရုပ်တက်မယ်ဆိုရင်လည်းထပနာထားတာကတော့အတူတူပဲရှင်သာဂရဆရာမြတ်စွာဘုရားသည်ကတိမိဓမ္မာကုသလဟူ၍ပပိရဝန္တဖြစ်သောဓမ္မပုဂ္ဂိုလ်ရှိပပိရဖြစ်သောကုသလပုဂ္ဂိုလ်နောက်ထား၍ပြတော်မူ၏ဟောတော်မူ၏ဆိုတော်မူ၏ဒါတော့ဆင်ပြေသူတို့သုံးပေါ့နော်ထပနာတိုင်းမတူးလားရှေ့ထပနာပိစကတက်ခဲ့တဲ့အတိုင်းထပနာတူတယ်ဤသို့ဆိုကြသောနော်ဤသို့ဆိုကြသောနော်ထို့သို့ဆိုသည်ဖြင့်ထို့သို့ဟောတော်မူသည်ဖြင့်ပေါ့နော်ထို့သို့ဟောတော်မူသည်ဖြင့်တစုံတစ်ခုသောအကျိုးမရှိဟုသောအနတ်သည်ရောက်၏ဟုတ်ပြီလားတစုံတစ်ခုအကျိုးမရှိသောအနတ်သည်ရောက်၏စနစ်တမူကထိုအနတ်သည်မရောက်သင့်ထို့ကြောင့်ဝါထို့သို့မရောက်သင့်သောကြောင့်နော်ထို့သို့ဆိုသည်ဖြင့်ရသောအကျိုးကိုလီပြဆိုသင်သည်မပြဆိုပဲမနေသင့်ပြဆိုသင်လည်းမပြဆိုကြသောဆရာအားနိရထကတော်သာသင်ရောက်ရ၏ထို့သို့ဆိုသည်ဖြင့်ရဆိုသောထို့သို့ဆိုသည်ဖြင့်ရသောအကျိုးကဘယ်ပါနည်းသူဝိညာဉ်ရဆိုတဲ့အကျိုးရတာပေါ့ဟုတ်ပြီလားစောစောကလေးပြောခဲ့တဲ့အားလေးကိုခြေခံပြီးတော့မလုပ်တာလဲပြောင်းလဲတာပါဗျာတဲ့နော်ဥနိမိတ်ကြီးပြောင်းကြည့်တတ်ပါဗျာထပနာပိစကကိုခြေခံပြီးတော့ပြောင်းတတ်သွားပြီဆိုရင်ပြီးပါပြီရှင်သာဂရဆရာရှင်သာဂရဆရာမြတ်စွာဘုရားသည်ကရမိဓမ္မကုသလဟူ၍ကာမိရဝန္ဒပြည့်သောဓမ္မပုဂ္ဂိုလ်ရှိကာမိနာပြည့်သောကုသလပုဂ္ဂိုလ်နောက်ထား၍ဟောတော်မူ၏ထို့ဆိုကြသောဤသို့ဆိုကြသောထိုသောတော်မူသည်ဖြင့်ထိုသောသူမရှိဘူးသောအနတ္တိယ၏စေတမူကားထိုအနတ္တိမရောက်သည်ထိုကြောင့်ဝါထိုသို့မရောက်သည်သောကြောင့်ထိုသောတော်မူသည်ဖြင့်ရသောကျိုးကိုလီပြဆိုခြင်းသည်ပြဆိုပဲမနေသည်ပြဆိုသည်လည်းမပြဆိုကြသောဆရာနိရကရတတရားရာ၏ဤမိဂုမေးလိုက်ထိုသောဟောတော်မူသည်ဖြင့်မောင်ရဟောလို့သုံးထိုင်ဟောလို့ပဲပွဲတစ်လျှောက်လုံးသုံးပါထို့သောဤသို့မလုံးနဲ့ဤမလုံးနဲ့ထိုးလုံးလိုက်ထို့သောဟောတော်မူသည်ဖြင့်ရာတော်ကျိုးကဘယ်ပါနည်းဤသို့ဘာဝနာတိကျယုန်ဤဖြင့်သောနာဝေရှိသောကြောင့်ထိုသောနာကိုသောနာခြင်းငါလိုကြည့်တော်မူသောတရာဇာသည်သာလုံးဝကြကိုမိတ်တော်မူ၏အစလေးဝကြကိုမိတ်တော်မူ၏ဟုတ်ပြီမယ်ထုံးစံတိုင်းလိမ့်ပါဗျာမလုံးပါနဲ့နော်ဥစ္စနာပါလိုက်ရှင်သာရဗျာမြတ်စွာဘုရားသည်ရတိဓမ္မကုသလဟူ၍ကာမိယဝနာတိသောဓမ္မပုဂ္ဂိုလ်ရှိအဘိအဘိသောကုသလပုဂ္ဂိုလ်နောက်ရောတော်မူ၏ထို့သောသေရီသောဆိုခြင်းသောထို့သောဟောတော်မူတဲ့ဖြင့်ထို့မူသောသုံးမီဟူသောနေတိရောက်၏ထို့နဲ့စနေတမှုကထို့နေတိမြောက်သည်ထို့ကြောင့်ဝါတို့မြောက်သောကြောင့်
ထိုသောဟောသဖြင့်ထိုတော်တော်မူတဲ့ရာသောကျိုးကိုလိသာသို့နေ၏ရာသို့တင်ကြသို့ကျော်သွားပြီရာသို့တင်နေ၏မပြဆိုဘမနေသည်မပြဆိုဘမနေသည်ရာသို့တင်ကြသို့ပြီးတော်ဘုရားအမြတ်တော်တော်တရားရာ၏ထိုသောတော်မူတဲ့ရာသောကျိုးအပ်ပေပါ၏ဤသို့ဘာဝနာတိဤပေဘာဝနာတိကျမ်းယုံနည်းဖြင့်ကျမ်းယုံဆိုစကားလုံးလေးထည့်ပါဘာဝနာတိကျမ်းယုံနည်းဖြင့်ဤသို့ဘာဝနာတိကျမ်းယုံနည်းဖြင့်သောနာဝိသောကြောင့်သောနာဝသောနာခြင်းငါလိုရှိတော်မူသောတရားရာပြာတိသာဝေဝညာဘုမိတ်တော်မူ၏ဟုတ်ပြီလားဘာဝနာတိကျမ်းယုံတဲ့၄ချက်လေးသတိထားပါနော်ပက္ခန္တရတက်တယ်ဘာပဲတက်တယ်ဤသို့ဆိုကြသောနော်ထို့သောဆိုသည်ဖြင့်တစုံထို့သောဟောတော်မူသည်ဖြင့်တစုံတို့သောအကျိုးမရှိသောအနတ်သည်ရောက်၏ဒါအနုလောမှာသူနဲ့တွဲဘက်တည်နဲ့ပရိလောမှာတခါတည်းပါမယ်စင်စစ်တူမူကထိုအနတ်သည်မရောက်သင့်ဒီမှာလေကောင်ရောပနာပါရဂိခံထို့ကြောင့်မှာထို့သောမြောက်တင်သောကြောင့်ထို့သောဟောတော်မူသည်ဖြင့်ရသောအကျိုးကိုလိပြဆိုသင်သည်ဤသမဏပိစကနောဒါအနုလောမပါပနာဒီအနွားရနုညတာသောရဏတစ်ခုပဲလာပြီးတော့မှဒေါသတန်းသွားတယ်အခုကြတော့ပရိလောမအနေနဲ့ပါသေးရမှာပြဆိုပဲမနေသင့်ဟုတ်တယ်မလားအဲ့ဒါလေးပရိလောမအနေနဲ့ထည့်ရမယ်သူထူတာတူတာလေးတွေတခါတည်းမှတ်အဲ့ဒါမှနေရာတိုင်းမှာပြောရတာအဆင်ပြေတာနော်ထို့သောဆိုရင်ရသောအကျိုးကိုလေဟောတော်မူသည်ရသောအကျိုးကိုလေပြဆိုတင်သည်ဤမပြဆိုပဲမနေသင့်ပြဆိုတင်လည်းမပြဆိုကြသောဆရာအားအပြပိတအပရိပုံနာဒေါသသင်ရောက်ရ၏အမျိုးလေးတွေနော်ကိုယ့်အကိုလေ့ကျင့်ထားရင်လည်းရပါတယ်တခါနှုတ်တိုးသွားပြီဆိုရင်နောက်ကြတော့မခက်တော့ပါဘူးနော်အထသလိနေမှာနံပါတ်1ကျန်တက်ကအမှတ်ရနိုင်ဖို့ကျန်သောသီလခံတို့အထသလိပါရဇိကံတို့တဲ့ပို့ပြီးတော့နှီးဆက်တယ်ဆိုတော့လာရင်လည်းတရားပဲလာတာပုံသေးနီးပါးဖို့လာတာနော်ဟိုပါရဇိကံတို့အထသလိနေအသီလခံတို့ကြတော့ကျန်တက်မျိုးစုံနေလာတာဆိုတော့ဒီထက်ပိုးပြီးတော့အမှတ်ရဖို့ခက်ခဲတယ်ဒီကတော့အမှတ်ပေးရဖို့ပိုးပြီးတော့လွယ်ကူတာဆိုတော့ကြိုးစားထားပါတဲ့ခဲဒါလေးတက်လိုက်ဗျာပြီးပါပြီးရင်နံပါတ်2လည်းပြီးပြီပေါ့ဗျာတော်ပြီနောက်နေ့မှဆက်စာလင်ဝကြကိုဘာဝနာတိကျမ်းရုပ်တက်ပါတဲ့ဣထပနာဆိုလိုက်အားလုံး